ဘူရာရုပ်ရှင်ဇာကားကတော့ကျွန်တော်တို့ဒါဟော်ရာဇလံမျိုးစားပေါ့နော်ဆိုတော့ဒီထဲမှာကျွန်တော်တို့ကလကတ္တကနေပေးတဲ့ကျွန်တော်တို့ဒီ Cat Credit Movie Award ပေါ့နော်အဲ့မှာဒါ The Best Actor ဆုကိုရထားတယ်ပေါ့ဆိုတော့ဒီကားလေးနဲ့ရထားဆိုတော့ဟိုအရေးဝမ်းသာပါတယ်အပြစ်တွေလည်းပြောမယ်လို့ကျွန်တော်ပြောလဲမှာတယ်ဟုတ်ကျွန်တော်တို့ဒီကားလေးကတော့ဟိုဒီ character ရောဇလံမျိုးစားရောနောက်ပြီးတော့ဒီတိရုပ်ဆောင်မှုပိုင်းအဆက်စားအရာပေါ့နော်အသေးစိတ်လေးရာစာအားလုံးကျိုးစိုးစားစားနဲ့တက်ညီလက်ညီကျွန်တော်တို့စ조사ထားတဲ့ကားလေးလည်းဖြစ်ပါတယ်စ조사မှုကတော့ကျွန်တော်တို့ကလက်ရှိအသက်အရွယ်ထက်ကို10နှစ်8နှစ်9နှစ်လောက်ပို့ပြီးတော့ကျွန်တော်ငယ်ထားတယ်ပေါ့နော်ငယ်ထားတယ်နောက်ပြီးတော့ခေတစ်ခုအရာလည်းကျွန်တော်လွန်ခဲ့တဲ့ဥမာပြင်ဟို12နှစ်ဝန်းကျင်လောက်ကိုပြန်ပြီးတော့ကျွန်တော်တို့ပြန်ရိုက်ထားတာပေါ့ဆိုတော့အဓိကတော့ကျွန်တော်တို့စမတ်ဖုန်းတွေတိတ်မပေါ်သေးဘူးစမတ်ဖုန်းတွေစပေါ်ကားစားအချိန်လောက်ကပဲကျွန်တော်တို့ဟိုဒီကားလေးကိုကျွန်တော်ရိုက်ထားပါဘောเนาะဒီထဲမှာသုံးတဲ့တယ်လီဖုန်းတွေရတယ်အဲ့လို keyboard ဖုန်းလေးတွေပေါ့เนาะဆိုတော့အဲ့လိုအချိန်ခါမျိုးတကယ်ကိုကိုဒီအမှုပညာကိုစလှုပ်ရှားတဲ့အချိန်တုန်းကဟိုဒီလိုမျိုးရုပ်ရှင်ကိုစိတ်ဝင်စားနဲ့ရှိခဲ့တဲ့အချိန်တုန်းကငယ်ဘဝလေးတွေလည်းပြန်ပြီးတော့တတိယအမှတ်တရလေးနဲ့ဒီကားကိုရိုက်ခဲ့ရတယ်ပေါ့เนาะဒါလေးကတော့ဒီမဟူရာရုပ်ရှင်ဇာကားရိုက်နေစဉ်တုန်းကလည်းအမှတ်တရတွေရှိခဲ့တယ်ပေါ့နောက်ပြီးတော့ဒီဇလန်းကအရှင်းဆုံးပြောမယ်ဆိုလို့ရှိရင်တော့အရင်ရှုရုပ်ထူထူဇလန်းမဟုတ်ဘူးဒါပေမဲ့လည်းကျွန်တော်တို့ကတရုပ်ဆောင်မှုပိုင်းတွေကိုကျွန်တော်တို့တဘောကအကြဆုံးဖြစ်အောင်လို့ကျွန်တော်တို့စူးစမ်းထားတဲ့ကားလေးဖြစ်ပါတယ်ဒီကားမှာတော့ကျွန်တော်တို့ကဟိုတရေကားတွေရဲ့ထုံးစံနိုင်ပေါ့နော်ကျွန်တော်တို့ကဖြည်းဖြည်းချင်းအဲပရိသတ်ကိုဟိုတရုပ်ဆောင်မှုပိုင်းရောကျွန်တော်တို့ဒီဇလန်းရဲ့ဆက်ရှိန်အနစ်အတဲ့အကြအနေအမြင်တွေကလည်းစနစ်တကျနဲ့ဟိုဇညုံကိုခွဲထားရပေါ့အဲ့အတိုင်းကိုပဲကျွန်တော်တို့ကတရုပ်ဆောင်ခွင့်ရတယ်နောက်ပြီးတော့အချင်းချင်းခါခါပေါ့နော်ပရိဒီဒါရိုက်တာနဲ့ဆွေးနွေးခွင့်ရခဲ့တဲ့ဇာကားဖြစ်တဲ့အခါကျတော့ကျွန်တော်တို့ဒီအခုပြန်ကြည့်ရတဲ့အချိန်မှာလည်းအားရကျဉ်းနှံမှုရှိတယ်ပေါ့နော်တရေမချောက်ခံရဘူးဆိုတာကတော့ဒါကတော့ဟိုအရှိမာကျွန်တော်တို့ဟော်ရာကားတွေရိုက်လို့ရှိရင်အနည်းနဲ့အများပေါ့နော်ဒီလိုမျိုးဟိုဒီလိုမျိုးဒီတရေစင်နဲ့ပတ်သက်လို့ဟာမျိုးလေးတွေကျွန်တော်တို့ကတွေ့ကြုံရတဲ့အလေးထားလေးတွေရှိတော့ကျွန်တော်တို့လည်းဒီဟာမျိုးတွေကိုဟိုမဖြစ်အောင်ပေါ့နော်ကျွန်တော်ကြိုတင်ပြီးတော့ဟိုကာကွယ်နိုင်တယ်ပေါ့နော်ကာကွယ်နိုင်လိုက်တယ်ခါကြတော့ကျွန်တော်တို့တရုပ်ဆောင်တွေရောဒီဖန်တီးသူတွေရောဒီတရေစင်တွေနဲ့ပတ်သက်ပြီးတော့ဘာရိုက်ရအောင်မမြင်ခဲ့ရဘူးပေါ့နော်ဒီကားရိုက်ကူးရဲ့အချိန်မှာတော့အမတ်တရားလို့တော့မဟုတ်ပါဘူးဒါကတော့အရှိမရှိခဲ့တဲ့အစဉ်လာရှိတဲ့အခါကျတော့ဒီကားမများရှိတိုင်ဦးမလားဆိုတော့ဟိုပြိတ္တတွေအတွက်ကတော့ဒါဒီကားမမရှိဘူးဆိုတဲ့ဟာလေးကိုဟိုပြောချင်တာပေါ့ဒီကား